အားလုံးပဲမင်္ဂလာပါရှင် English Knowledge Sharing Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အင်္ဂလိပ်စာလေ့လာနေသူတွေအတွက် Homophones in What ဆိုတဲ့စကားလုံးတွေကိုတင်ဆက်ပေးကြပါမယ်တွေ့ဆုံ meet အသား meet ဖနောက် heal ကုသသည် heal စာဖတ်သည် read ကျူပင် read အပိုင်း peace ငြိမ်းချမ်းရေး peace ရက်တရပတ် week အားနည်းသော week ခိုး steal တမဏိ steal ဗလာကျင်းနေသော bear ဝဝ bear ပြင်ခင်း ball ညင်းငွေ ball break အုပ်သည် break ကျိုးပဲ့ break အဝဲ bind သွားခါနီးနှုတ်ဆက်စကား bind အနောင်အဖွဲ့ note ဆန့်ကျင်ဘက်အနက်ဖြစ်သုံးသောစကား not အရေးကြီးအချိန်ကရာဖြစ်သော great မီးကန်တန်ပေါင်း great တစ်တော်သည် pearl တစုံ pearl စပင် hair ကြောယုံ hair စာပို့ mail ယောက်ျား male တဲ့တဲ့မတ်မတ် right ရေးသည် right ပင်လေ sea မြင်သည် sea ဂျုံမှုတ် floor ပန်း flower လက်ဆွဲပုံ bill ခြံတိုင်း bill ပုံမြေ till အမီ till ဝေလငါ where မြည်တမ်းသည် where ရွက်အစုံ sale ရောင်းချခြင်း sale တုပ်ကွေးယောဂ flu ပြန်တန်းခဲ့သည် flu အတော် ant ပရွက်စိတ် ant ပြောင်းဖူး maze ဝင်ကပါ maze တရားမျှတသော fair ရှင်ခ fair အနိုင်ရခဲ့ပြီး one တစ်ခု one အနီရောင် red စာဖတ်သည် read မိုးရွာခြင်း rain အုပ်ချုပ်ခြင်း rain အေးစိတ်စိတ်နိုင် chili ငရုတ်တီး chili မြင်းရုပ်စစ်ပရေ night ည night သားယောက်ျား son နေ sun စားခဲ့ eight ရှစ် eight ခွင့်ပေးခဲ့ allow အတန်ထွက်၍ allowed ရစ်ပလင် order ပြောင်းသည် order အနောက်တိုင်းစုံတွဲကပွဲ ball ကုန်းအော်သည် ball အရစ် ban တားမြစ်သည် banet တည်ရှိသည် be ပြ bean ပင်လယ်ကမ်းခြေတောင်ရန်
beach ရင်းအပင်ဤအသီး beach ပဲတီတောင် bean ဖြစ်ခဲ့ပြီး bin beer beer အလောင်းစင် beer ကြားသိငွေတောင်းခံခဲ့ပြီး bill ကိုခန္ဓာ bill မိုးကောင်းကင် blue မုတ်ခဲ blue မြို့တော် capital အမေရိကန်ကွန်ဂရက်အောက်လွှတ်တော်အဆောက်အအုံ capital မြေအောက်ခံ cellar ရောင်းသူ seller ရုံးသို့လာရန်ဆင့်ခေါ်သည် site တည်နေရာ site ပိုဝေးသော father အဖေ father တေဆုံး die အယောင်ဆိုးသည် die တမင်မ dough ဂျုံမှုန့်ညက် dough ဗီဇများ jeans ဂျင်းပေါင်းပြီး gin ဟုတ်ကဲ့ပါအင်္ဂလိပ်စာလေ့လာနေသူတွေအတွက် homophone in word စကားလုံးများကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျမတို့ channel ကတော့အင်္ဂလိပ်စာလေ့လာနေသူတွေအတွက်အထောက်အကူပြုမဲ့ channel ဖြစ်လို့ like and subscribe လေးလုပ်ပြီးဗီဒီယိုအသစ်တင်တိုင်းသိရလို့လေဘေးနာ notification ခေါင်းလောင်းလေးကိုနှိပ်ပေးထားပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်